ဒီနေ့ဆက်လက်တင်ဆက်ပေးခြင်းနဲ့သတင်းဆောင်ပါတစ်ပုဒ်ကတော့ကိုလဆူရေးသားတဲ့အချက်ကင်တဲ့ဘက်ကိုကူးပြောင်းလာနေတဲ့တရုတ်ဆိုတဲ့သတင်းဆောင်ပါတစ်ပုဒ်ပဲဖြစ်ပါတယ်နိုင်ငံရဲ့ရှေ့ဘက်အချမ်းမှာအချမ်းဘက်စစ်ကောင်စီရဲ့နိုင်ငံတော်အဆင့်စစ်စင်ကြီးဆိုတဲ့အောင်စီရစစ်ကြောင်းဟာလမ်းလျှောက်လာသူပင်ယခုလောက်ဆိုမြောက်ရီတို့ရောက်လာနိုင်တော်လဲယခုအချိန်ထိအစနပင်မမြင်ရသေးပဲဖြစ်နေပါတယ်အနောက်ဘက်ချမ်းမာတော့မြောက်ရီထဲ့ပင်ပို့ပြီးအရေးပါတဲ့တရုတ်ရဲ့စူပါပရောဂျက်ကြီးများရှိရာမဟာဗျူဟာရအရေးပါလာတဲ့တန်တွဲအားရခိုင်တပ်တော်အေကဝိုင်းပတ်ပိတ်ဆို့ထားပြီးဖြစ်ပါတယ်နိုဝင်ဘာလမှစပြီးတော့ထိုးစစ်တဖန်ဆင်နွှဲလာခဲ့တဲ့ရခိုင်တပ်တော်ဟာအောင်ပွဲများအလီလီရရှိလာခဲ့ပါတယ်စူပါဒေတာမှာစစ်ကောင်စီဟာဘူမိနိုင်ငံရေးအရာရောစီးပွားရေးအရာပါမိတို့မြထိန်းချုပ်ထားနိုင်စွမ်းမရှိတော့ပါဘူးအေအာထိုးစစ်ကိုထိထိရောက်ရောက်ဆင်နွှဲနိုင်ခဲ့ပြီးစစ်ရေးမှာအသာစီးအနေအထားကိုရယူနိုင်ခဲ့တယ်လို့လန်ဒန်ရှိနိုင်ငံတကာမဟာဗျူဟာလေ့လာရေးအင်စတီကျူရဲ့မြန်မာပဋိပက္ခကိုအသေးစိတ်မှတ်တမ်းတင်နေသူမော်ဂန်မိုက်ကယ်ကပြောတယ်လို့ VOA မှရေးသားလာခဲ့ပါတယ်။လက်ရှိချင်းပြည်နယ်ရှိပလောက်ဝနဲ့ရခိုင်ပြည်နယ်ရှိမြို့ပေါင်း18မြို့အနက်10မြို့ကိုသိမ်းယူထားနိုင်ခဲ့ပြီးဖြစ်ပါတယ်။သိမ်းယူထားတဲ့ဒေသများမှာစစ်ကောင်စီတပ်စခန်းအကျဉ်းချံများရှိနေစေဖြစ်တော်လဲအချင်းချင်းချိတ်ဆက်နိုင်စွမ်းကိုဖြတ်တောက်ပြစ်နိုင်ခဲ့ပါတယ်။အဆိုပါစခန်းငယ်များဟာထိထိကြီးဖြစ်နေလို့အေအာလွတ်လွတ်လပ်လပ်လှုပ်ရှားလာနိုင်သဖြင့်ခြံလက်ထားခဲ့ခြင်းဖြစ်တယ်လို့ဆိုပါတယ်။ယခုကနောက်ပိုင်းတိုင်းစစ်ဌာနချုပ်ရှိရာအမ်းမြို့ကိုထိုးစစ်ဆင်နေပြီးမြို့တော်စစ်တွေနဲ့ကြောက်ဖြူကိုဝိုင်းပတ်ပိတ်ဆို့ထားပြန်ပါတယ်။အေပြောခွင့်ရဥခိုင်တုခကအဆိုပါမြို့နယ်ပြူအားတင်းယူနိုင်ရန်ပြင်ဆင်နေပြီလို့ကြာသာပရင်းနေက VOA ပြောခဲ့ကြောင်းသိရပါတယ်။မိမိတို့ရည်မှန်းချက်ဟာဘိုးဘွားပိုင်ရခိုင်ဒေသတစ်ခုလုံးကိုပြန်လည်ရရှိရန်ဖြစ်တယ်လို့လဲဆိုပါတယ်အကျံဖတ်စစ်ကောင်စီဟာစစ်တွေကိုလက်လွတ်လိုက်ရမယ်ဆိုပါကပြည်နယ်အဆင့်မြို့တော်ကိုတော်လှန်ရေးတပ်များကတိမ့်ပိုက်နိုင်လိုက်ခြင်းဖြစ်လို့အရှက်တကွဲဖြစ်သွားယူမကအထိမ့်မှတ်တင်ဂေတအရာလဲလွန်စွာထိရောက်မှုရှိတယ်လို့မြန်မာရှိငင်းငန်းကြီးနဲ့လုံကြုံကြီးအင်စတီကျူမှတုံးသက်ခဲ့ပါတယ်။သို့သောကြောက်ဖြူကိုဆုံးရှုံးသွားမယ်ဆိုကစစ်ကောင်စီဖို့မဟာဗျူဟာအရာရောစီးပွားရေးအရာပါအလဲထိုးခံလိုက်ရခြင်းလဲဖြစ်သွားမယ်လို့ပြောခဲ့ပါတယ်။ကြောက်ဖြူမှာဘင်္ဂလားပင်လယ်ော်ကမ်းခြေဘိုင်းမှာရှိပြီးစစ်တပ်ရဲ့ရေဒါစခန်းများရေတပ်စခန်းကြီးများလဲထိုဒေသမှာရှိနေခြင်းဖြစ်ပါတယ်။မြန်မာနိုင်ငံကိုဖျက်ပြီးတရုတ်ပြည်ကိုတွေ့တန်းထားတဲ့ရေနံဓာတ်ငွေပိုက်လိုင်းများထွက်ရလဲဖြစ်တဲ့အပြင်ပင်လယ်ထွက်ပေါက်အတွက်ရေနဲ့စိတ်ကန်းတဲ့အထူးစီးပွားရေးဇုံများရှိရာဖြစ်လို့တရုတ်ဖို့ဒေါ်လာဘီလီယံပေါင်းများစွာယင်းဒီမြုံနှံထားရလဲဖြစ်နေပါတယ်စစ်ကောင်စီအတွက်လည်းအခွန်ကောက်များရရှိနေလို့အဓိကဝင်ငွေရရရကြောင်းလဲဖြစ်ပါတယ်ကြောက်ဖြူကိုထိမ့်မထားနိုင်ခဲ့ပါကတရုတ်နဲ့လက်ရှိတန်တမာရေးစီးပွားရေးဆက်ဆံနေမှုများမှာအကြီးအကျယ်ကြရက်ရိုက်လာနိုင်လို့စစ်ကောင်စီဖို့အဆုံးရှုံးများနဲ့ရင်ဆိုင်လာရဖို့ရှိနေတယ်လို့မိုက်ကယ်ကဆိုပါတယ်။ကြောက်ဖြူဟာစစ်ကောင်စီရရှိနေတဲ့နိုင်ငံသားဝင်ငွေများရဲ့ငါးပုံတစ်ပုံကရှိနေလို့မြားဝတီထဲ့ပင်များစွာထိခိုက်သွားနိုင်တယ်လို့လေ့လာသူများကမှတ်ချက်ချခဲ့ကြပါတယ်။တရုတ်ဟာစစ်ကောင်စီအပြင်တိုင်းရင်းသားလက်နက်ကင်များကိုပါလိုအပ်သည်များတံပိုးပေးနေလို့ယခုကိစ္စတွင်လည်းအီအာပြောဆိုဆွေးနွေးလာနိုင်ပါတယ်။သို့သောဥခိုင်ဒုက္ခကမိမိတို့ရဲ့မူဟာဒေတာရင်းရှိပြပရင်းနှီးမြှုပ်နှံမှုများကိုအကာအကွယ်ပေးသွားရန်ဖြစ်တယ်လို့ဆိုပါတယ်။လက်ရှိမှာတော့ကြောက်ဖြူနီးတဝိုက်မှာတိုက်ပွဲများပြင်းပြင်းထန်ထန်ဖြစ်ပွားလာခြင်းမရှိသေးလို့ BOE မှာရေးသားထားပါတယ်။မြန်မာတရုတ်ရဲ့ဩဇာစံဝန်အတွင်းအခိုင်အမာရှိနေလို့အမေရိကန်တရုတ်အားဒုက္ခပေးလို့စိတ်ဖြင့်စစ်ကောင်စီအားဖယ်ရှားပြစ်နိုင်ရေးမှာထိထိရောက်ရောက်အကူအညီမပေးခြင်းဖြစ်တယ်လို့ယူဆနိုင်ပါတယ်တရုတ်ဘက်ကလည်းနောက်အဆုလူလာတဲ့ဒီမိုကရေစီအစိုးရ
ပေါ်ပေါက်လာမဲ့အရေးကြောင့်စစ်ကောင်စီကိုလက်လွတ်ချင်းလက်လွတ်ခံခြင်းမုံမရဘဲကြိတ်ပြီးတော့စင်းမီတုံနဲ့ကုစားနေခြင်းပင်ဖြစ်ပါလေ။မေဂန်ညင်ညင်ရေးအင်စတီကျူမှာဂျေဆန်တာဝါကရေးသားရမှာကြောက်ဖြူနဲ့ပတ်သက်ပြီးတရုတ်ပေါ်လစီရေးရာအကြံပေးများကတရုတ်တက်များချထားရန်ပင်လူသိရှင်များတောင်းဆိုလာကြတယ်လို့ဆိုပါတယ်။တရုတ်ဆိုရမီဒီယာများမှလည်းမင်းအွန်လိုင်းအားလက်ရှိအခြေအနေကိုတိုင်းတွယ်နိုင်စွာမရှိခဲ့ရင်တရုတ်ပြည်သူလူမျိုးရေးတက်မတော်အနေနဲ့ပြင်ဆင်ထားတဲ့ကြောင်းအရေးအမွတ်ပြောဆိုရေးသားလာခဲ့ပါတယ်။ရေးသားလာခဲ့ပါတယ်။အမေရိကန်ပါဝင်နိုင်ငံများပြားကလက်ရှောင်နေပြီဆိုကတရုတ်ဟာငင်းညာရေးအစား၎င်းတို့အကျိုးစီးပွားအတွက်ကိုထိလက်ရောက်ပါဝင်လာနိုင်ရန်အခွင့်အရေးပေးသလိုဖြစ်သွားမယ်လို့သတိပေးရေးသားလာခဲ့ပါတယ်။ထိုနေထားမှာပင်အဓိကထိခိုက်နစ်နာပွဲဖြစ်သွားမှာကအိန္ဒိယပင်ဖြစ်ပါတယ်။အိန္ဒိယ၎င်းတို့ရဲ့ရှေ့ဘက်နယ်စပ်မှာတရုတ်တပ်များရောက်လာမီဆိုက၎င်းတို့ရဲ့လုံခြုံရေးအတွက်အကြီးအကျယ်ချင်းချောက်ခံရတော့မှာဖြစ်ပါတယ်။လက်ရှိမှာတရုတ်ဟာမြန်မာပြည်တွင်ရည်ရှိငင်းညာဤထက်၎င်းတို့ရဲ့လက်တလောကျိုးစီးပွားများပြန်လည်တက်မှတ်နိုင်ရေးအတွက်ပါဝင်ပတ်သက်နေသူများကိုချင်းချောက်အကြက်ကင်နဲ့နှီးဖြင့်သာဖြည့်ရှင်းလာနေတယ်ဆိုတာကိုတွေ့ရပါတယ်။ထို့ထဲမှာပြည်ထောင်ဝန်ကြီးရာပြည့်အားပြည်ချင်းတို့စင့်ခေါ်မှုကလည်းတာမန်ဖြစ်ရုံဖြစ်စဉ်လို့ယူဆ၍မရနိုင်ပါဘူး။ပြည်သူတို့ရဲ့ခုခံတွန်းလှန်စစ်မုတ်ချအောင်ရမယ်။